ရန်ကုန်တခွင်သတင်းစုံလင်ကရွှေဥစွာတင်ပြမယ့်သတင်းကတော့မြို့တော်တန်ရှင်တရားတရရေလုံငန်းများဒုတိယမြို့တော်ဝန်ကြီးစစ်ဆေးတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းရှိအဓိကလမ်းမကြီးများအားရန်ကုန်မြို့တော်စီမံသားရေးကော်မတီမှတန်ရှင်တရားတရရေလုံငန်းများဆက်စပ်မပြတ်ဆောင်လျက်ရှိရာဒီဇင်ဘာလ27ရက်နေ့ပိုင်းကရန်ကုန်မြို့တော်စီမံသားရေးကော်မတီဒုတိယဥက္ကဋ္ဌဒုတိယမြို့တော်ဝန်ဦး
ရှုကင်းသာမြို့ပိုင်လမ်းတစ်ရှောင်းနဲ့တကုံမြို့နယ်ပြည်သူရဲ့ပြည်အတွင်းတန်ရှင်းတရားတရရဲ့စာမထားရှိမှုလို့အားတရားကြီးရှိစစ်ဆေးကပြည်သူတိုင်းသားကြီးအဝင်လက်စုပ်ပန်းချန်ရှိပေါင်းများများရှင်းလင်းရတဲ့လမ်းနယ်ပန်းခုံအကြားများများရှင်းလင်းရမှာကြောင့်သိရပါတယ်ဒီသတင်းကိုတော့မုံမြင့်မောင်နဲ့ညာလေးထထုတ်ကပေးပို့ထားဖြစ်ပါတယ်ရှင်ဆလတ်တင်များမဲ့သတင်းကတော့ရငင်းပညာရေးဒီဂရီကောလိပ်တွင်စည်
်ပြန်ကြားရင်းပြီးသူဆက်ဆိုင်ဦးစီးဌာနနဲ့အမှတ်36ရင်းထည့်ရဲ့တပ်ဖွဲ့စုတို့ပူးပေါင်းကျင်းပတဲ့အသိပညာပေးဟောပြောပွဲကိုဒီဇင်ဘာလ22ရက်နေ့နဲ့ဆင်လာရီကရန်ကုန်ပညာရေးဒီဂရီကောလိပ်မြတ်ပညာခမ်းမမှာကျင်းပကြောင်းသိရပါတယ်။ဟောပြောပွဲတွင်ရန်ကုန်ပညာရေးဒီဂရီကောလိပ်မှအကြောင်းဆရာကြီးဦးအောင်မြတ်စိုးကအဖွဲ့မှစကားပြောကြားပြီးပြန်ကြိုင်းနေပြီးသူဆက်ဆိုင်ဦးစီးဌာနရန်ကုန်မြို့နယ်ရုံမဦးစီးရရှိတော်ဤရှင်စင်ကမြန်မာတို့ရဲ့အသက်သွေးချေပေါင်းများစွာဖြင့်တိစောက်ထားခဲ့ရတဲ့လွတ်လပ်ရေးဗိမာန်ကြီးကိုရှီဝါတဝင်းဝင်းနဲ့မူရန်တို့တိုင်းမြင့်တီခေါင်းဖြာကြောကြောဝင့်ဝင့်တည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 ်လှပထွေးဝါခိုင်မာတောင်ပင်စရံအတွက်မြို့ဆက်သစ်လူငယ်လူရဲများကလက်ဆင့်ကမ်းတာဝန်ယူတိစောက်သွားကြရန်ဖြစ်ကြောင်းရှင်းလင်းဟောပြောပါရယ်ဆလပီအမှတ်36ဤထင်းရဲ့တပ်ဖွဲ့စုမှအတူရဲမှုမျိုးစောထွန်းကရန်နီယေကေရှိရဲ့နဲ့မော်တော်ယာဉ်စီမံခန့်ခွဲမှုဥပဒေနေဥပဒေပြဋ္ဌာန်းချက်ပေါင်းမော်တော်ယာဉ်မောင်းနှင်သူများခြေလင်းလျှောက်သူများလမ်းဖြတ်ကူးသူများစပိန်ဆိုင်ကင်မောင်းနှင်သူများလက်နက်ရဲစီကံများအသိပညာပေးဟောပြောပါရယ်အဒီနောက်ဤစီကံလက်စီကံအသိပညာပေးလက်ကမ်းစာဆောင်များဖြန့်ဝေပေးပြီးစောင်းစာဆောင်နှင့်အနေကဲစာဆောင်များအပြသထားမှုကိုကျောင်းသားကျောင်းသူများမှစိတ်ပါဝင်စားစွာလေ့လာတရှိထားကြောင်းသတင်းရရှိပါရယ်ရှင်ဒီသတင်းကိုတော့ဤရွှေစင်ကပေးပို့ထားပေးဖြစ်ပါရယ်ဆလာဒင်းများမဲ့တရင်ကတော့ဆင်ရတုလူလည်ရေးနေအထိမ့်မဲ့စာစီစာကုန်းနဲ့ပကြီးပြောင်းမွေးပြုလုပ်တဲ့တရင်ဖြစ်ပါတယ်။အစိုးရမြို့နယ်တွင်လူလည်ရေးကိုအတွင်းရှင်စွာဆက်လက်ထိန်းသိမ်းလို့စိတ်ဖြစ်ပေါ်စေရန်ဆင်ရတုလူလည်ရေးနေမှသည်ရတုအစဉ်စစ်ဆက်လက်ပြီးလူလည်ရေးကိုထိန်းသိမ်းကာကွယ်ကြရတဲ့လူလည်ပြီးစီကံပြေဝါသောဒီမိုကရေစီနိုင်ငံအဖြစ်ကမ္ဘာအလဲတွင်ထေဝါစွာရည်တည်နိုင်ရန်ရည်ရွယ်ချက်များဖြင့်85နှစ်မြောက်ဆင်ရတုလူလည်ရေးနေအထိမ့်မဲ့အကျိုးထက်လှယ်မှုအစဉ်စာစီစာကုန်းပြောင်းမွေးနဲ့ပကြီးပြောင်းမွေးကိုအမတ်တီအခြေခံပညာထက်တန်းကြောင့်အနုယထခံမှာမှာဒီဇင်ဘာလ22ရက်မွန်းနေ့12နာရီကကျင်းပကြောင်းသိရပါတယ်။စာစီစာကုန်းပြောင်းမွေးအထက်တန်းအစဉ်တွင်လူလည်ချင်းနဲ့ဒီမိုကရေစီကောင်းစဉ်ဖြင့်၎င်းအလဲတန်းအစဉ်တွင်လူလည်ညီညာပြည်သားရကောင်းစဉ်ဖြင့်၎င်းမူလာတန်းအစဉ်တွင်လူလည်ချင်းရဲ့အထိပ်ပဲကောင်းစဉ်ဖြင့်၎င်းဆက်သွင်းဦးရှင်ပြန်ခဲ့ကြပြီးပကြီးပြောင်းမွေးအထက်တန်းအစဉ်တွင်လူလည်ရေးဤအတီအပွင့်များကောင်းစဉ်ဖြင့်၎င်းအလဲတန်းအစဉ်တွင်မြမလူလည်ရေးနှင့်မြင်ကွင်းကောင်းစဉ်ဖြင့်၎င်းမူလာတန်းအစဉ်တွင်လူလည်ရေးနှင့်ကောင်းစဉ်ဖြင့်၎င်းရှေးဦးအတီတီပါဝင်ရှင်ပြန်ခဲ့ကြကပစောတော်မြို့နယ်အတွင်းရှိအခြေခံပညာကျောင်းများမှအကြောင်းသားကျောင်းသူစုစုပေါင်း22ဦးပါဝင်ရှင်းပြကြကြောင်းသိရပါဗျ။ဒီသတင်းကိုတော့ဟန်ဆွေရင်ကပေးပို့ထားဖြစ်ပါရယ်ရှင်။ဆက်လက်တင်များမယ့်သတင်းကတော့ပစောတော်မြို့နယ်ရှိပြည်သူများအားစားသောက်ကိုများစေနှုန်းတက်သားစွာဖြင့်အောင်ချရတဲ့သတင်းဖြစ်ပါရယ်။ပစောတော်မြို့နယ်မှာပြည်သူများစားရည်တောက်ရည်အစဉ်ပြေစေရန်ရည်ရွယ်ပြီးစံစီချက်ဥ၊ကျက်သား၊ဝက်သား၊အမဲသားစိတ်သားနဲ့ငါအမျိုးမျိုးတို့ကိုဒီဇင်ဘာလ22ရက်နေ့6နာရီကပစောတော်မြို့နယ်အမှန်ငါရက်ကွက်အောက်ပစောတော်လမ်းညောင်တန်းအင်အားရှိပြီးဈေးနှုန်းသက်သာစွာဖြင့်လက်ရောက်ရောင်းချပြီးကြောင်းသိရပါတယ်။အဒီလိုရန်ကုန်မြို့ရဲ့စီမံသားရေးကော်မတီမှပစွန်တော်မြို့နယ်အတွင်းစေကားများဖြင့်လက်ရောက်ရောင်းချပေးရရင်စံစီချက်ဦးစက်သားဝက်သားအမဲသားစိတ်သားနဲ့ငါအမျိုးမျိုးစသည်တို့ကိုလူရန်စားမေးဝယ်ယူနိုင်တဲ့အလေးချိန်များနဲ့ဈေးနှုန်းသက်သာစွာရောင်းချပေးခဲ့ပါတယ်။အဆိုပါဈေးရောင်းချရသူမြို့နယ်စီမံသားရေးအုပ်ချုပ်ရေးမှူးဦးစောဝင်းနဲ့ဝန်ထမ်းများမှလူအသင်းများပူးပေါင်းဆောင်ရွက်ပေးကြကြောင်းသိရရှိပါရယ်ရှင်။ဒီသတင်းကိုတော့ဟန်ဆွေရင်ကပေးပို့ထားပေးဖြစ်ပါတယ်။